စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်နေ့ကစလို့အတိအပြုပြဋ္ဌာန်းလိုက်ပါတယ်။အဲဒီဥပဒေကြောင့်ပြည်သူလူထုကြားစိုးရိမ်မှုတွေရှိနေတယ်လို့ဒီဥပဒေအရစစ်မှုထမ်းတာကိုလက်ခံမှာမဟုတ်ဘူးလို့လူငယ်တချို့ကတုံ့ပြန်ကြပါတယ်။ရန်ကုန်မြို့ကအသက်24နှစ်အရွယ်ကိုမင်းမင်းကတော့သူ့အနေနဲ့စစ်မှုထမ်းမှာမဟုတ်ဘူးလို့ပြောပါတယ်။ဒီလိုဒီဥပဒေလုံးဝမမှန်ဘူး။ဟိုးရင်ကလေးကသူဥပဒေဆွဲကြတာပဲ။အရင်ဟိုးရင်နဲ့ဆွဲကြတာဟိုးရင်ကလည်းမကံကြောဒီဥပဒေကိုသူတို့ပြစ်ခတ်တာပေါ့နော်။အခုကျမှသူတို့ရှုံးနေကြတာဒီဥပဒေကိုအတည်ပြုရဆိုပြီးကျွန်တော်တို့ဒီပြောလိုက်တာဆိုလို့ဘလုံးဝမကံတဲ့ဥပဒေပေါ့ဒီဟာ။ထောင်ကားနေကြမှာဆိုလည်းကြာတယ်ကြာဆိုတော့အဲ့ဒီဟာသူတို့ကလည်းမလုပ်ရှိရ။ထောင်ဆဲကြောက်သွားကြထောင်ဆဲကြင်လာကြတော့ကျွန်တော်ပြန်ကျွန်တော်ပြန်ထားမှာပဲဒီပြားအားမထူးကြာကျွန်တော်တို့ကဒီပြည့်ရစဒီပြည့်ရထမောပြည်ပမှာတော့မနေဘူးပေါ့ပြည်နေဆိုရင်တော့အရှင်ဒီကလည်းငြိမ်းချမ်းရထမောပြည်ပါအောင်ပဲလက်ရှိမှာစစ်ကောင်စီကစစ်ရှုံးနေတဲ့အတွက်ပြဋ္ဌာန်းလိုက်တဲ့ဥပဒေဖြစ်ပြီးလူငယ်တွေအတွက်အနာဂတ်မဲ့သွားတယ်လို့ခန့်စားအကြောင်းသူကပြောပါတယ်ဒီဥပဒေအရအရက်ဘက်ကအမျိုးသားတွေဟာအသက်18နှစ်ကနေ35နှစ်အထိနဲ့အမျိုးသမီးတွေဆိုရင်တော့အသက်18နှစ်ကနေ28နှစ်အထိအသက်အရွယ်ရှိသူတွေစစ်မှုထမ်းကြရမှာပါဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူဒါမှမဟုတ်တခြားအသက်ပညာတရရရနဲ့အသက်မွေးဝမ်းကြောင်းနေသူတွေကတော့အမျိုးသားဆိုရင်အသက်18နှစ်ကနေ45နှစ်အထိနဲ့အမျိုးသမီးတွေဆိုရင်တော့အသက်18နှစ်ကနေ35နှစ်အထိစစ်မှုထမ်းရမယ်လို့ပါရှိပါတယ်။မန္တလေးမြို့မှာနေထိုင်နေတဲ့အသက်22နှစ်အရွယ်မတ်ဆန္နာကတော့စစ်ကောင်စီကအတီးပြုတ်လိုက်တဲ့ဒီဥရီပေါ်စိတ်ပြက်မိတယ်လို့ပြောပါတယ်စစ်မှုထမ်းဥပဒေကြော်ညာလိုက်တယ်လို့ကြားလိုက်တော့တကယ်ကိုစိတ်ပြက်အောင်မိတယ်။ဒါဆက်လုပ်ရမလဲမသိအောင်ပဲတကယ်ဟိုစဉ်းစားမိတယ်ပေါ့နော်။ဟောစက်ကောင်စီတက်တဲ့ဝင်မဲ့အတူတူတော့ကာကွယ်ရေးတက်တဲ့ပဲအဲဝင်ပြီးတော့ဒီအာဏာရှင်တော်လှန်ရေးကိုအမြင့်ပြတ်ချိန်မုံပစ်ပြီးတော့အဆုံးသတ်မယ်လို့စဉ်းစားမိ။စစ်ကောင်စီကဒီဥပဒေကိုအသက်သွင်းလိုက်တာဟာပြည်သူလူထုအချင်းချင်းပြန်တိုက်ပြီးအသေးခံခိုင်းတဲ့ပုံစံပဲလို့ယူဆကြောင်းသူကဆက်ပြောပါတယ်။လနကိုင်းတိုက်ပွဲတွေနေ့စဉ်နဲ့အမျှရှိနေတဲ့စကိုင်းတိုင်းခေဦးမြို့နယ်မှာဆိုရင်စစ်ကောင်စီဘက်ကစင်အရာမလုံလောက်လို့ရှီတန်းစစ်မျက်နှာစာတွေမှာသူတို့ကိုထောက်ခံတဲ့အရက်သားတွေကိုစစ်တန်တန်းပေးပြီးတော့လက်နက်တပ်ဆင်ပေးလာတာတွေတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကသူတို့မှာလိုအပ်နေတဲ့စစ်သားအင်အားကိုပြန်လည်ဖြည့်ဆည်းဖို့အခုလိုပြည်သူတွေကိုစစ်မှုထမ်းခိုင်းတာလို့လည်းခေဦးမြို့နယ်ကကိုဟင်းကပြောပါတယ်သူတို့စင်တဲ့ခါမှာလည်းသူတို့အင်အားလုံးဝမရှိဘူးပေါ့ဒီလိုလေအနေသားမျိုးမှာကျွန်တော်တို့ဒါနောက်ဆုံးကြည်ဒဏ်ထုတ်ရတဲ့အနေသားမျိုးပေါ့လေသူ့လူကိုယ်လူမခွဲခြားအကုန်လုံးစစ်ထဲဝင်ရမယ်ဆိုတဲ့အနေသားမျိုးဖြစ်လာတဲ့အချိန်မှာအဲဒါအားလုံးကလည်းဒါဘလို့ဖြစ်လာမလဲဆိုတော့ဟိုတကူကအကုန်တည်းမဆိုင်ဘူးဆိုလို့လုံနေတဲ့သူတွေပါသူတို့ကိုတော်လန်ဖို့ဟာစူးစားလာတော့မယ်အနေသားမျိုးဖြစ်သွားတာပေါ့လေစစ်ကောင်စီကပြဋ္ဌာန်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေမှာစစ်မှုထမ်းရမယ့်အချိန်ကိုနှစ်နှစ်သတ်မှတ်ထားပေမဲ့ကျွမ်းကျင်အဆင့်ဆိုရင်တော့နိုင်ငံတော်ရဲ့အရေးပေါ်အခြေအနေဖြစ်ရင်9နှစ်အထိတာဝန်ထမ်းဆောင်ရမယ်လို့ဖော်ပြထားတာပါစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကတော့နိုင်ငံတော်ကိုကာကွယ်နိုင်ဖို့ပြည်သူစစ်မှုထမ်းစနစ်ကိုနိုင်ငံသားတိုင်းပါဝင်ကြဖို့အတွက်ဖေဖော်ဝါရီလ17ရက်မနေ့ကနိုင်ငံပိုင်သတင်းဌာနတွေကနေတဆင့်အခုလိုပြောဆိုခဲ့ပါတယ်ရိုသေခံရလောက်တဲ့ကာကွယ်ရေးစွမ်းအားနဲ့နိုင်ငံတော်ကိုကာကွယ်နိုင်ရေးအတွက်ဒီပြည်သူစစ်မှုထမ်းစနစ်မှာနိုင်ငံသားအားလုံးပါဝင်ကြဖို့တိုက်တွန်းပြောကြားလိုပါတယ်ပြည်သူလူလားတဲ့စစ်မှန်စည်းကမ်းပြေဝတဲ့ဒီမိုကရေစီနဲ့ကိုကာကွယ်ဖို့စစ်ဘရင်ဝါဒတူတလူငါသမင်းလက်တနေဓာတ်စင်အကျင့်ဆိုးတွေကိုတိုက်ဖြတ်ဖို့ပြည်သူအားလုံးပြည်သူစစ်မှုထမ်းစနစ်ကိုအားပေးထောက်ခံဝိုင်းဝန်းကူညီပံ့ပိုးကြဖို့တိုက်တွန်းလိုပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါရှိတဲ့နိုင်ငံသားတွေရဲ့မူလတာဝန်ဝတ္တရားဆိုတဲ့အချက်ကိုအကြောင်းပြပြီးတော့စစ်မှုထမ်းဥပဒေကိုစတင်ကျင့်သုံးဖို့ရည်ရွယ်လိုက်တာလို့သူကဆိုပါတယ်။စစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပေမဲ့အကောင့်တွေဖို့ဆောင်ရွက်မဲ့ဤဥပဒေကိုတော့မပြဋ္ဌာန်းရသေးပါဘူး။ဒါနဲ့ပတ်သက်ပြီးတော့ဘယ်တော့ပြဋ္ဌာန်းမလဲဆိုတာကိုတော့စစ်ကောင်စီဘက်ကအတိအကျမပြောသွားပါဘူး။နိုင်ငံရေးလေလာသူဒေါက်တာဆိုင်းကြည်စင်ဆိုကတော့စစ်ကောင်စီကအခုပြဋ္ဌာန်းလိုက်တဲ့ဥပဒေကြောင့်စီပရိပခါရီပို့ပြီးတော့ပြင်ထန်လာနိုင်တယ်လို့သုံးသပ်ထားပါတယ်။စီရတဲ့မှာမှုရရှိနေတဲ့အချိန်ပြီးသွားရင်တစ်ဖက်တစ်ဖက်တိုက်ခတ်မှုများနေတဲ့အချိန်ပြီးတော့ဒီလိုမျိုးအထိနာနေတဲ့အချိန်အထူးသဖြင့်ဒီစစ်တပ်ဆိုရဲအာဖြစ်တည်မှုနဲ့စစ်တပ်ဆိုရဲလှုပ်ဆောင်မှုတွေအပေါ်မှာလူတွေကအာနာကျင်မှုတွေအဲ
မယုံသင်္ကာဖြစ်တဲ့ကိစ္စတွေအများကြီးရှိနေတဲ့အချိန်မျိုးဒီလိုလှုပ်လိုက်တဲ့ကိစ္စကတော့အင်မတန်အန္တရာယ်များတယ်လို့ပြောလို့ရတယ်။ပို့ပြီးတော့စိတ်ရင်းရတင်းမာလာစရာကိစ္စတွေဖြစ်သွားနိုင်တယ်။ဒါအပြင်အသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့နိုင်ငံသားတွေအနေနဲ့စစ်မှုထမ်းဥပဒေကိုကျော်လွန်နိုင်ဖို့ပြပထွက်ခွာတာတွေပိုများလာနိုင်တယ်လို့လည်းသူကဆိုပါတယ်။နိုင်ငံဝန်ထမ်းတွေပညာသင်ကြားနေတဲ့သူတွေအသက်ကြီးတဲ့မိဘတွေကိုပြုစုစောင့်ရှောက်နေရသူတွေမူရစ်ဆေးဝါးဖြက်ဆေးကုသနေတဲ့သူတွေနဲ့ထောင်ချနေသူတွေကတော့တာဝန်ထမ်းဆောင်မှုယာယီရွှေ့ဆိုင်းနိုင်တယ်လို့ဥပဒေမှာဖော်ပြထားပါတယ်။သာသနာဝန်ထမ်းတွေအိမ်နောက်တဲ့အမျိုးသမီးတွေကိုလက်အင်ကမတန်ဆွမ်းသူတွေပြည်သူစစ်မှုထမ်းစင်ခေါ်ရေးအဖွဲ့ကနေကင်းလွတ်ခွင့်ပြုသူတွေကတော့တာဝန်ထမ်းဆောင်စရာမလိုဘူးလို့ဆိုပါတယ်။2008ဖွဲ့စည်းပေါ်ဥပဒေကိုကျော်လွန်ပြီးတော့အာဏာသိမ်းထားတဲ့စစ်ကောင်စီအသက်သွင်းတဲ့စစ်မှုထမ်းဥပဒေဟာဥပဒေနဲ့မညီညွတ်ဘူးလို့ရှင့်နေဦးကြည်မြင့်ကတုံ့သက်ထားပါတယ်။ကိုယ်က2008ဥပဒေနဲ့အညီအာဏာယူထားတာမဟုတ်ဘူး။2008ဥပဒေမှာသမလကိုဖမ်းမချုပ်ပါဘူး။ဒီဘဝကော်မရှင်ကြီးအဆုံးပြတ်ကအပြီးပြက်ပဲလေ။ဒီဘဝကော်မရှင်ရဲ့အဆုံးပြတ်ကိုအတိမမပြီးပဲနဲ့ဖမ်းချုပ်ပြီးထောင်ချတယ်။ဒီကဥပဒေကိုခုံရုံးလို့သူစိတ်ကြိုက်လူတွေနဲ့ဖွဲ့တယ်။အဲ့လိုလုပ်ပြီးတော့မှသူကဒီဥပဒေကိုနောက်ဆုံးလည်းကြကြဒီဥပဒေကိုပြဆန်းလိုက်တာပေါ့။ဒါကြောင့်မလို့အခုဒီမှာထိုးခိုင်းတဲ့ဥစ္စာဥပဒေအမြင်နဲ့ကြည့်မယ်ဆိုရင်ဥပဒေနဲ့မညီဘူးလို့ဒီလိုပြောလို့ရပါတယ်နော်။စစ်မှုထမ်းမှုညှဉ်းဆန်းသူတွေကိုတော့ထောင်ဒဏ်5နှစ်အထိပြစ်ဒဏ်ချမှတ်သွားမယ်လို့လည်းဥပဒေမှာပြဋ္ဌာန်းထားပါရှင်။